abundant energy တွေရစေတဲ့ချစ်တယ်ဆိုတဲ့သချင်းလေးကိုတနည်းဟိုတနည်းတင်ပေးလိုက်တယ်အဲ့ဒါအကြောင်းမဲ့တင်ပေးတာမဟုတ်ဘူးအဲ့ချစ်တယ်ဆိုတဲ့စကားလေးကိုကြားလိုက်တာနဲ့ abundant energy တွေကကိုယ့်ရဲ့ရင်ထဲမှာထိန်လဲဆိုပြီးတောက်နေတာအဲ့ abundant energy တွေရစေခြင်းတဲ့ရွယ်ချက်နဲ့တင်ပေးလိုက်တာချစ်တယ်ဆိုတဲ့စကားဒီဘယ်သူပဲပြောအမေကိုပြောမလားဖေကိုပြောမလားညီကိုမောင်နှမကိုပြောမလားတကယ်ချင်းပေါင်းသူကိုပြောမလားကိုချစ်သူကိုယ့်ယောက်ျားကိုပြောမလားပြောကြိုက်တဲ့သူကိုပြောချစ်တယ်နေတိုင်းပြောချစ်တယ်လို့တလုံးတည်းလဲသွားပြောသူကယူကြောင်တဲ့ဘာလာပြောနေမှမသိဘူးဆိုလဲပြောခံလိုက်ချစ်တယ်လို့လည်းပြောအဲ့ဒါကတနေ့ကိုချစ်တယ်လို့လည်းပြောလို့ရတယ်အဲ့လိုချစ်တယ်လို့ပြောခြင်းဒီကိုယ့်ရင်ထဲမှာရှိတယ်ပြည့်စုံကြွားခြင်း line တွေကတခြားတိုးပွားလာတာဖြစ်တယ်ဒီလိုမျိုး abundant line တွေတိုးပွားလာပြီဆိုရင်ဘဝကအေးချမ်းနေပြီတာယာနေပြီပဲလေကိုလည်းအချစ်ခံရပြီဟုတ်တယ်မလားမယုံတဲ့သူတွေတော့မလုံနဲ့အရင်တခါဒီချစ်တယ်ဆိုတဲ့အကြောင်းလေးကိုဗီဒီယိုလေးရိုက်တင်ပေးထားတယ်နော်ဒီမှာဒီဗီဒီယိုလေးဟုတ်ပြီလားအဲ့ဒီဗီဒီယိုလေးကိုတွားပြီးတော့အစအဆုံးသွားလာတာတနည်းရဲ့ပိတ်ထဲမှာတင်ပေးထားတယ်ချစ်တယ်ဆိုတဲ့အကြောင်းလေးကိုရှင်းပြတယ်စလုံးလေးကတော့နှလုံးလေးပဲဒါပဲသူ့ရဲ့စွမ်းအားပါဝါဘယ်လောက်ကြီးလဲဆိုတာသိရလိမ့်မယ်မယုံရင်တွားပြောကြည့်ချစ်တယ်ဟိုတနေ့ကချစ်တယ်ဆိုတဲ့တခြင်းလေးဒီမှာလေးဒီတခြင်းလေးတင်ပေးလိုက်တယ်ချစ်တယ်ဆိုပြီးတော့တင်ပေးလိုက်တာအဲ့ဒါက abundant energy ကိုတွားစေခြင်းနဲ့ရည်ရွယ်ချက်နဲ့ဒီဗီဒီယိုလေးကိုတွေ့ရတဲ့သူပေါင်းမြင်တဲ့သူပေါင်းလက်ခံရရှိစေခြင်းလို့တင်ပေးခြင်းဖြစ်ပါတယ်အကြောင်းမဲ့တင်ပေးတာမဟုတ်ပါဘူးเนาะ